ဒီနေ့ဟာကစုံလာပြင်းနေ့ဆိုတော့ချက်ကဆန်ဖေးရမှာညင်တော့မှပဲဖြစ်ပါတယ်။လာပြင်းနေ့ဆိုတော့ထုံးစံအတိုင်းလူတွေရမ်းများနေလို့ဖျားပေါ်မှာအလဲကျစောင့်နေရပါတယ်။ညင်သွင်းပြီးတော့ဖျားပေါ်မှာအကူနဲ့ဟိုဘက်ဒီဘက်ရှောက်ဖက်ပါတယ်။မိတိုင်းကားကနေရတွေးလို့ဖျားပေါ်မှာခဏတစ်ဖြုတ်ညီကိုနေအောင်ကြည့်ခဲ့ပါတယ်။ဒါကတော့ဖိုးရွှေလာမင်းလှနေလို့ဗီဒီယိုရိုက်ထားပါ။ဖေးရနဲ့ကျွန်တော်တို့ဖျားပွဲစည်းမှာရှိတဲ့မုံစည်းတန်းကိုလမ်းလျှောက်ကြပါတယ်ဒီခထားလေးတွေ့တော့ကိုရီတောင်ကလေးဘွားကိုပြန်ပြီးတော့အမှတ်တရသတိရသွားပါတယ်ဒါကတော့ပင်လယ်ဓမြစီးဖို့လက်မှတ်တော်ဖြတ်တရားပဲဖြစ်ပါတယ်စိတ်ကတော့တော်တော်လေးကိုကြောက်နေပါတယ်ဘာလို့ဆိုပင်လယ်ဓမြစီးရမှာဘွားမှာအကြောက်ဆုံးမှုလို့ပါပင်လယ်ဓမြစီးပြီးတော့ဘိုက်စာလို့ဆိုပြီးတော့မုံစီတန်းကိုနောက်တစ်ခါထပ်ပတ်ပါတယ်ပြန်ကန်ဒီပွဲခင်းတွေ့လို့ပွဲခင်းထဲကိုလည်းခဏပြုတ်နှရှောက်ခဲ့ပါတယ်ဒါကတော့ကြက်တော်နေပိတ်တာ3500ဆိုလို့ဈေးကတော်တော်လေးတန်လို့ကျွန်တော်တို့3မိတာလောက်ဝယ်ခဲ့ပါတယ်ဝယ်ချင်တာလည်းဝယ်စားချင်တာလည်းစားပြီးဆိုတော့ပြန်มาတော့မယ်ဒီနေ့ဗီဒီယိုလေးကတော့လောက်ပါ